ပိသက်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာလေးကတော့ရက်တွေတော်ကြာခွဲခွာပြီးတဲ့နောက်အတူတူဖျားသွားကြောင်းတည့်ရင်ကုသိုလ်တွေပြုနေခဲ့ကြတယ်တရုတ်ဆောင်မြတ်တူတူလိုဇနီးမောင်နဲ့ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်ပြည်သူချင်းနှုပညာရှင်မင်းသမီးကျော်လေးတယောက်ဖြစ်တဲ့မြတ်တူတူကတော့တရုတ်ဆောင်ကောင်းပြီးကြားရစရုပ်တိုင်းကိုပြည်ဝင်စွ
ထိန်ထိန်ခံခဲ့ရပြီးအိမ်နောက်စားကားစားအချိန်မှာပဲခေမုံဖြစ်သူနဲ့ခွဲခွာခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ရပ်ပိုင်းရဲ့တွင်မှာပဲတရုတ်ဆောင်မြတ်သူတို့လူငယ်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာခဲ့တာပဲဖြစ်ပါတယ်။မြတ်သူကပြန်လည်လွတ်မြောက်လာတဲ့အခါမှာလည်းခေမုံဖြစ်သူနဲ့အတူတူဖျားသွားကြောင်းတက်တွေ့လို့ရင်ကုသိုလ်တွေပြုကဖျားတွေလည်းစုံနေအောင်သွားဖူး
ตายาเรเนี่ยตรีโกဖြတ်တန်းကုံဆုံးနေတာပဲဖြစ်ပါတယ်ညတသူတို့စနီမောင်နဲ့နှစ်ယောက်ကတော့လွမ်းခဲ့ရတဲ့နေ့ရက်တွေကိုအတူချကုံဆုံးရင်ကြောင်းနဲ့တယောက်ချစ်မဝဖြစ်နေကြတာလေဖြစ်ပါတယ်အခုလိုတာယာပြောရှင်နေဘဝလေးနောက်ထပ်မပြတ်စီပဲပြောပြောရှင်းရှင်းနဲ့နှစ်ယောက်သားရဲ့အိမ်တော်ကြီးခီလန်ကိုရှောင်းလန်းနိုင်ပါစေလို့ဆုတောင်းမြတ်တာပို့တာပေးလိုက်ပါတယ်ရှင် My appetite, don't leave me high and dry.